LGBT community ဆိုလို့ရှင်လေဒီ community ကိုဆိုရင်အကုန်လုံးကဟိုနှိမ့်ချခြင်းကြာများခဲ့တယ်လीเนาะအခုနောက်ပိုင်းမှာလာကျွန်တော်လက်ခံလာကြတာအဲကျွန်တော်ဒီအလုပ်ကိုစပြီးရွေးချယ်တဲ့အချိန်မှာကျွန်တော်အိမ်ကိုကျွန်တော်ဖွင့်ပြောလိုက်တယ်ဖွင့်ပြောလိုက်တယ်ဆိုတော့ကျွန်တော် boyfriend စထားတယ်အဲအချိန်မှာဟိုကိုကိုကိုဝန်ခံရတယ်ပေါ့ဟုတ်တယ်ကျွန်တော် gay တယောက်ဆိုရင်ဟာဝန်ခံခဲ့တယ်ဟိုအဲ့တော့လက်မခံဘူးပေါ့အဲ့လိုမဖြစ်ရဘူးဖះရှိမှတော့တစ္ဆာဆိုခိုင်းတာဖះပေါ့တော့ဖះရှိမှပြောလိုက်ပါတယ်ဟိုအရှင်ဘုရားလို့ဒီတိုင်းမဲ့မွေးဖွားလာတဲ့အတွက်ဒီတိုင်းမဲ့တိတ်ဆုံးသွားမှာပါဖះပေါ့ဆိုတော့ပြင်လို့မရအောင်လीเนาะကိုယ့်ရဲ့အပြင်ပိုင်း physical ဘိုင်းကိုဘယ်လိုပုံစံမျိုးနဲ့ပဲပြုပြင်ပြုပြင်ကိုယ့်ရဲ့ဒီစိတ်ကမွေးဖွားလာတဲ့ဒီတိုင်းမဲ့ bonded way ပဲလीเนาะအဲ့ဒါတော့ပြောင်းလဲလို့မရအောင်ဆိုတာကိုအဖေရောအမေရောမိသားစုရဲ့အကုန်လုံးကိုဖះရှိမှပဲပြောလိုက်ခဲ့ပြောခဲ့လိုက်တာကျွန်တော်ကကျောင်းတက်တုန်းကဆိုလို့ရှိရင်အဲကျွန်တော်ကျောင်းကကျတော့ international နဲ့ကျောင်းတက်တာအဲမှာကျွန်တော်ကျောင်းတက်တဲ့ချိန်မှာကျွန်တော်ကျောင်းမှာကျတော့ဟိုအနှိမ်ခံရတယ်အပြိုးခံရတယ်ဘာလို့ကိုယ်တိုင်းကဂေးတယောက်ဖြစ်နေရဲ့ဆိုတော့တကြောင်လုံးကကိုယ်မလိုလားဘူးအဲ့ချိန်တော့ဆိုကျွန်တော်မပွင့်လင်းနဲ့ခက်လေနော်အဲ့တော့ဟိုတကြောင်လုံးကလေအဲနင့်လိုလူမျိုးကဓာကြီးပဲကြည်နေတယ်ဓာကြီးပဲလေ့လာနေတယ်ဟိုလူကငကိုရဲမှနှွေးတက်တဲ့နဲ့ဓာကြီးပဲလုံနေတယ်ပေါ့ဘာဖြစ်လာမှာလဲဇဲပုံစံမျိုးပေါ့နော်အဲအဲကျောင်းကဆရာတွေအစားကျွန်တော်လက်မခံဘူးဒါကြီးပဲလုံနေတော့ဘာဖြစ်လာမှာလဲဆိုရယ်ဆရာတွေရှိရယ်ဟိုကျောင်းကမိတ်ဆွေတွေရှိရယ်အဲအဲ့လိုလူမျိုးတွေအစားကျွန်တော်ဟိုလိုမလိုလားခဲ့ဘူးဆိုခုချိန်မှာတော့ကျွန်တော်ဟိုပြန်တွေ့တဲ့အခါမှာဆိုလို့ရှိရင်တော့ဟိုဘယ်လိုစိတ်ပဲထားလဲဆိုတော့နင်းတို့မဖြစ်နိုင်ဘူးဆိုရယ်အရာကဖြစ်အောင်လုပ်ပြရနိုင်တယ်ဒါပဲရှေ့ဆက်ပြီးတော့လည်းငါအကောင်းဆုံးဖြစ်အောင်ငါလုပ်သွားမယ်ဆိုရယ်ဟာမျိုးပဲကျွန်တော်နေရယ်အဓိကကိုလှုပ်ချင်တဲ့အရာဟိုကိုဖြစ်တဲ့အရာဟိုရွေးချယ်ရမယ်ဥပမာကိုလှုပ်ချင်တဲ့အရာကဘာလဲကိုဖြစ်တဲ့အရာကဘာလဲဟိုကျွန်တော်ကဖြစ်ချင်တာနဲ့ဖြစ်တဲ့တာမှာတစ်ခါလေကြားလို့ရှိရင်ဖြစ်ချင်တာကိုပဲဦးစားပေးလို့မရဘူးဖြစ်တဲ့တာကိုအရင်ဦးစားပေးပြီးမှဖြစ်ချင်တာကိုရွေးချယ်ရတဲ့ life တွေကအများကြီးပဲကျွန်တော်အယောက်90မှာဟိုကိုအယောက်90မှာ80နဲ့မှ8ယောက်လောက်ကဒါမျိုးရွေးချယ်ကြရတယ်ဖြစ်တဲ့တာကိုအရင်ရွေးချယ်ရတယ်ပြီးမှဖြစ်ချင်တာကိုဖန်တီးရတယ်ဆိုတော့ဟိုဖြစ်ချင်တာနဲ့ဖြစ်တဲ့တာဘယ်ဟာအတိအကျနဲ့တာမလဲအရင်ခွဲပေါ့ဥပမာကျွန်တော်စီမှာကျတော့ဟိုကြီးပြင်းလာတဲ့ပတ်ဝန်းကျင်တွေအကောင်လုံးမှာကျတော့ဟိုဒီဟာကြီးကတော့ဒီလိုမဖြစ်တဲ့ဘူးဆိုတော့ဒါပါတော့ဒီ LGBT community ဆိုလို့ရှိရင်လည်းဒီ community ကိုဆိုရင်အကောင်လုံးကဟိုနှိမ့်ချခြင်းကြာများခဲ့တယ်လीเนาะအခုနောက်ပိုင်းမှာလာကျွန်တော်လက်ခံလာကြတာဆိုတော့ဟိုဖြစ်ချင်တဲ့အရာပေါ့ကိုဖြစ်ချင်တဲ့အရာကိုဖြစ်တဲ့အရာကိုဖြစ်အောင်လုပ်ဟိုဘယ်တော့မှနောက်ပြန်လှည့်မကြည့်နဲ့ရှေ့ကိုပဲကြည့်ရှေ့တက်တဲ့ကိုပဲတော့ရှေ့တက်တဲ့ကိုပဲကြည့်နောက်မှဟိုဖြစ်ခဲ့တဲ့အရာဖြစ်တဲ့အရာဘာမှရှေ့မှတွားနေတဲ့အချိန်မှာခလုတ်ထိမယ်စူးညိမယ်မကြောက်နဲ့ဆက်သွားဆိုတော့ဟိုကိုဖြစ်ချင်တဲ့နေရာဖြစ်တဲ့အရာဖြစ်ကိုဖြစ်သွားလိမ့်မယ်အမိသားစုကကျွန်တော်မိသားစုကကျွန်တော်ငငယ်လေးကကျွန်တော်ကဒီအလှမပြိုင်ပွဲကြီးခဲ့တူလေကျွန်တော်ကနေမာနေရတူဆိုတော့ကျွန်တော်တို့ဘက်မှာဆိုတော့နေဆက်ဆိုတော့ဒီမြန်မာပြည်မှာဒီ Miss Boy တွေမထုံကားခင်နေရဒီ Miss Boy ရဲ့ video တွေခွေတွေကကျွန်တော်စီမှာ DVD ခွေတွေအမြဲထွက်တယ်လေဟိုတရုတ်ပြည်နေဆက်ဖြစ်တဲ့အတွက်အဲ့ဒါအမြဲကြည့်နေရတယ်ဆိုတော့အဖေဆိုလို့ရှိရင်ကျွန်တော်အဖေဆိုလို့ရှိရင်အဲ့ဒါကျွန်တော်ထိုင်ကြည့်ပြီဆိုလို့ရှိရင်အခွေကိုလိုက်ရှာရိုက်ချိုးအဲ့လိုပေါ့အဲ့လောက်ထိကိုတားမြစ်ခဲ့တာငငယ်တွေကပင်ငငယ်ဘာလုပ်လဲဆိုညီမလေးရှိတော့ကျွန်တော်ညီမလေးရောအဲ့ပဝါတွေပက်ပေးတယ်သပင်သူတွေလုတ်ပေးတယ်ဆာ့ချ်တွေလုတ်ပေးတယ်ငငယ်တဲ့ရှောက်ခိုင်းတာဒီလိုရှောက်မယ်လားဒီလိုလုတ်ဆိုအဲ့လိုကျောင်းကတငယ်ချင်းတွေဆိုလည်းမနေရတော့ဟိုထမိန်လေးဆိုလည်းစွဲပက်ပြီးတော့ evening gown တွေလုတ်ပြီးရှောက်ခိုင်းတယ်အဲ့လိုပေါ့ဟိုငငယ်တဲ့အဲ့ဒါကို passion ဖြစ်နေမှကိုမသိခဲ့ဘူးပေါ့နော်အဲ့ဒါကိုကစားနည်းတစ်ခုအနေနဲ့ကစားခဲ့တာအဲ Miss Boy ထိုင်ကြည့်ရဲ့အဲ့ဒါကအိမ်ကတော့သိပါတယ်ကိုကလည်းနွဲ့နွဲ့လေးပဲနေခဲ့တယ်ဆိုတော့သူဒီ high ပဲကြည်နေတယ်ဒါတွေပဲသူစိတ်ဝင်စားနေတယ်ဆိုပြီးတော့ဟိုအိမ်ကတိဗီတာပေါ့နော်တိဗီတာဆိုမဲ့လေတိတာတိစီမမြင်စင်းနဲ့ပေါ့သူတို့ရဲ့တာသမီးတို့ကတော့ဟိုယောက်ျားဆိုလည်းယောက်ျားစင်စစ်မိန်းမဆိုလည်းမိန်းမစင်စစ်ဖြစ်စေချင်ကြတာလीเนาะမိမြန်မာမိပါတွေအကုန်လုံးอ่ะအဲ့တော့အဲ့ချိန်မှာကျွန်တော်အသက်ဒီစက်ခွန်မယ်ပေါ့အဲကျွန်တော်ဒီအလုပ်ကိုစပြီးရွေးချယ်တဲ့အချိန်မှာကျွန်တော်အိမ်ကိုကျွန်တော်ဖွင့်ပြောလိုက်တယ်ဖွင့်ပြောလိုက်တယ်ဆိုတော့ကျွန်တော် boyfriend စထားတယ်အဲ့အချိန်မှာအဲ့အချိန်မှာလည်းဟိုကျောင်းကတငယ်ချင်းတွေအကုန်လုံးဝိုင်းတိုင်တယ်ဒီလိုမဖြစ်သင့်ဘူးဆိုတော့အဲ့ဒါအိမ်ကတိသွားတယ်အဲ့အချိန်မှာပဲသူတို့ရဲ့ကျေးဇူးကြောင့်ပဲတအိမ်လုံးကလည်းဟိုကျွန်တော်ဘာလဲကျွန်တော်ဘာလဲဆိုတာကို
ဟိုတိတာထင်ထင်ရှားဆိုတာနဲ့တိသွားတယ်ပေါ့အချိန်မှာအဲ့ဒါနဲ့ပဲဟိုကိုကိုကိုဝင်ခံရတယ်ပေါ့ဟုတ်တယ်ကျွန်တော်ဂေးတရဆိုရဟာဝင်ခံခဲ့တယ်ဟိုအဲ့တော့တော့လက်မခံဘူးပေါ့အဲ့လိုမဖြစ်ရဘူးဖះရှိမှတော့တစ္ဆာဆိုခိုင်းတာဖះဖះတောက်တော့ရေတစ္ဆာဆိုနောက်မဖြစ်စေရဘူးလို့ပြောဆိုကိုကတော့ဖះရှိမှပြောလိုက်ပါတယ်ဟိုအရှင်ဖះလို့ဒီတိုင်းမဲမွေးဖွားလာတဲ့အတွက်ဒီတိုင်းမဲတိတ်ဆုံးတော့မှာပါဖះပေါ့ဆိုပြင်လို့မရအောင်လीနော်ကိုရဲ့အပြင်ပိုင်း physical ဘိုင်းကိုဘယ်လိုပုံစံမျိုးနဲ့ပဲပြုပြင်ပြုပြင်ကိုရဲ့ဒီစိတ်ကမွေးဖွားလာတဲ့ဒီတိုင်းမဲ bonded way ပဲလीနော်အဲ့ဒါတော့ပြောင်းလဲလို့မရအောင်ဆိုတာကိုအဖေရောမေရောမိသားစုရဲ့အကုန်လုံးကိုဖះရှိမှပဲပြောလိုက်ခဲ့ပြောခဲ့လိုက်တာဟုတ်ရိုက်တာပေါ့အဖေဆိုကျွန်တော်ငငယ်တုန်းကဆိုအဲ့ဒီကျွန်တော်ဒီ mix boy ထိုင်ကြည့်ပြီဆိုလို့ရှိရင်အဲ့ဒါဒုက္ကင်ပြီးတော့အောက်ကနေဆွဲတက်လာတယ်အလိုက်ရိုက်တယ်မတအိမ်လုံးပတ်ပြေးဟိုပေါ်ထရပတ်သက်ပြီးပြီးတော့တကားကိုလောက်ချအဲ့လိုနေရအဖေမရှိတော့ဘူးလို့ပြောမှအောက်ကိုပြန်ဆင်းရတယ်ဟုတ်အဟိုကြီးလာတော့လည်းအဲ့လိုပဲအဲကျွန်တော်ကိုကိုကိုဝင်ခံလိုက်တဲ့အချိန်မှာလည်းကျွန်တော်ရီးစားထားတဲ့အချိန်ဖြစ်နေတယ်အဲ့တော့အဖေကလုံးဝလက်မခံတာဘူးအသက်ကလည်းမပြည့်သေးဘူးဆိုတော့အကျွန်တော်ဆိုအဲ့ရင်ကဆိုကြောတချမ်းလုံးဆိုရင်ရောင်ရောင်ကိုင်းနေရပဲအဖေရိုက်တာအဲ့ PVC ပိုက်ကြီးနဲ့ရိုက်ခံရအဲ့ဆိုတော့လည်းရိုက်တော့လည်းနားလဲခဏပေါ့ဆိုတော့ပါတက်နိုင်မှာလဲပေါ့ဟုတ်လားသူတို့မှလက်မခံတာသူတို့လက်ခံမှာလက်ဝမှာပဲဆိုပြီးတော့နောက်ပိုင်းတော့ကျွန်တော်ဒီအလုပ်ကိုရွေးချယ်တဲ့အချိန်မှာလဲအဖေကလုံးဝလက်မခံဘူးဘာလို့ဆိုဟိုဒီလိုမျိုးလမ်းလျှောက်ပြရတယ်တင်ပြရတယ်ဟိုမင်းကလေးဟိုတင်မင်းကလေးလို့ရှောက်ရတယ်ဒီမိန်းမတွေဒီဂေးတွေတိုင်ဝိုင်းထဲမှာနေရတယ်ဆိုတော့သူတို့ဒါကိုလက်မခံနိုင်ဘူးအဲ့တော့သူတို့လက်မခံလဲဒီဟာကကိုယ့်ရဲ့တက်မွေးဝမ်းကြောင်းတစ်ခုဖြစ်တယ်ဆိုတော့ကိုပြရခြင်းတယ်ဒီဟာကိုတက်မွေးဝမ်းကြောင်းအလုပ်တစ်ခုအဖြစ်ကိုပြဖို့လိုအပ်တယ်အဲ့တော့ကျွန်တော်အတွက်ကလည်းထရိနာအနေနဲ့ရက်မတော်ဆိုတော့အဲ့ဒါကျွန်တော်ဟိုထရိနာအနေနဲ့လည်းရက်တက်လိုက်လို့ရတယ်အဲ့အချိန်မှာဟိုအဲ့အချိန်မှာကျွန်တော်ဆက်ပြီးစူးစမ်းပြီးတော့ဒီ coach ဖြစ်လာအောင်လုပ်ပြတယ်ဟိုကျွန်တော်ကဒီအခုအချိန်မှာဆိုရင်ဒီ Miss တွေ Mr. တွေတည်းမဟုတ်ပဲねဒီ smack ဖြစ်ခြင်းတဲ့မျိုးသမီးတွေအဲဒီ smack ဖြစ်ခြင်းတဲ့မျိုးသားတွေပြီးတော့ဒီဝန်တန်းတွေဒီ data အတီတီနိုင်မှာလောက်ကင်နေကြတယ်နေရတီတီမှာလောက်ကင်နေကြတဲ့သူတွေအတွက် smack ဖြစ်အောင်လိုလန်းရှောက်မယ်ဘယ်လိုစကားပြောမယ်ဆိုတော့ဟိုပုံစံကအစကျွန်တော်သင်ပေးနိုင်ပြီပေါ့ခုချိန်ဆိုလို့ရှိရင်ကျွန်တော်သင်ပေးရလူပေါင်း 4,000 ကျော်ပါပဲဒီပြင်ပလူတွေရောဒီအလှမဲ့ဖွဲ့စည်းတွေရောအကုန်လုံးသင်ပေးနေရ 4,000 ကျော်ပါပဲပေါ့နော်အဲ့တော့ကိုကိုကိုတော့ဂုံယူရယ်အဲ့တော့ရှေ့ဆက်ပြီးတော့လည်းကိုအကျိုးပြုနိုင်တဲ့နေရာမှာကိုအကျိုးပြုအောင်အကောင်းဆုံးကိုတာဝန်ယူရမယ်ပေါ့ကိုတာဝန်နဲ့ကိုအခြေရအခုချိန်မှာတော့ပုံမှန်ပါပဲပုံမှန်ပါပဲ single ပါပဲအဲကျွန်တော်ရဲ့ life ကကျွန်တော် boyfriend ကအဲပထမဆုံး boyfriend ဆိုလို့ရှိရင် cancer နဲ့ဆုံးသွားတာလေကျွန်တော် cancer နဲ့ဆုံးသွားတာဆိုတော့အများကြီးခံစားခဲ့ရတယ်ပေါ့နော်အဲ့ချိန်မှာအဲကျွန်တော်ရဲ့ဒီ pageantry ကိုကျွန်တော်စဝင်တဲ့အချိန်သူကလည်းဒီ cancer ဖြစ်နေပြီဆိုတော့သိတဲ့အချိန်ပေါ့ကျွန်တော်တို့ကအရင် mood swing လောက်ရများတယ်အဲဒီဘက်ကို pageantry ဘက်ကိုကျွန်တော်စပြီးအလုပ်လုပ်ရတဲ့အချိန်သူကလည်းဟိုဘက်မှာအဲ cancer နဲ့ဆုံးတော့မယ်ပေါ့နော်ထားပါတော့အဲအချိန်တွေရောက်ပြီဆိုတော့လည်းကိုသိရတဲ့အချိန်ဖြစ်နေတယ်ဆိုတော့အဲ mood နှစ်ခုအရင်ပြန်သွားခက်ခဲကျွန်တော်ကတော့လေအဓိကဟိုကျွန်တော်တွေ့ရတဲ့လူတွေကပေါ့ကျွန်တော်တွေ့ခဲ့ရတဲ့လူတွေကကျတော့ဟိုကျွန်တော်အဓိကသူတို့ကိုအရင်ဆုံးဒိတ်တင်လောက်တယ်တွဲကြည့်ရယ်တွဲကြည့်လို့ငါနဲ့ရှေ့ဆက်လို့အဆင်ပြေလားငါနဲ့ရှေ့ဆက်လို့ဖြစ်လားငါပုံစံကသူလက်ခံနိုင်လားငါရဲ့ deck side ကိုသူလက်ခံနိုင်လားဆိုအရင်ကြည့်ရယ်သူတို့ဘက်ကလည်းကျွန်တော်ကြိုပြောထားတယ်ငါရဲ့ deck side ကိုနော်လက်ခံနိုင်မှရမယ်အဲ့ဒါမှငါတို့ရှေ့ဆက်လို့ရမယ်ခါကြလို့ရှင်နှစ်လားလောက်တွဲပြီးတော့ဒီ dating life မှာပဲပြတ်သွားတယ်အများကြီးပဲအဲခါကြလို့ရှင်တွဲပြီးတော့ဟုတ်ပြီနှစ်လားလား3လားလား4လားလား dating လုပ်ပြီးမှရီးစားဘဝရောက်သွားကြရရှိရယ်ပေါ့ဆိုတော့ဟိုကျွန်တော်ရွေးချယ်စားအဓိကစိတ်တက်ပဲကျွန်တော်ရဲ့ဟိုဖြစ်တည်မှုကျွန်တော်ရဲ့ပုံစံသူတို့လက်ခံပေးနိုင်ရမယ်သူတို့ရဲ့ပုံစံသူတို့ရဲ့ deck side ကိုလည်းကျွန်တော်လက်ခံရမယ်ဆိုရဟာမျိုးပဲကျွန်တော်ရွေးနှစ်ဦးနှစ်ဖက်အဓိကကတော့ကျွန်တော်အများကြီးမကြည့်ဘူးသူရောကိုရောနှစ်ယောက်လုံးနားလည်မှုရှိရမယ်ပေါ့အဲနားအဓိကဒီနားလည်မှုနဲ့ဆိုလို့ရှိရင်အရာရာကြော်ဖြတ်နိုင်တယ်ပေါ့အဲတစ်ခုကိုပဲကြည့်တယ်နားလည်မှုရှိရမယ်သူကတို့ဘာအလုပ်ပဲလုပ်ဘာပဲဖြစ်ဖြစ်စိတ်မဝင်စားဘူးပေါ့အဲလိုပုံစံမျိုးနဲ့ပဲရွေးချယ်ခဲ့တာပါရှိမှလဲဒီနေ့ဒီချိန်ထိဆရာဖြိုးဆိုပြီးတော့နာမည်တစ်လုံးနဲ့ဖြစ်လာအောင်ယုံကြည်ပေးကြတဲ့တဦးတယောက်ချင်းစီကိုဟိုရင်ထဲကနေထွက်လိုက်လေလေကျေးဇူးတင်ပါတယ်ကာဘရာလည်းပြုပါတယ်အဲ့တော့ဟိုယုံကြည်ပေးတဲ့သူတဦးတယောက်မရှိခဲ့ဘူးဆိုရင်ကျွန်တော်ဒီနေ့ဒီချိန်မှာဒီလုပ်တွေလုပ်နေနိုင်မှာမဟုတ်ဘူးအဲ့တော့
ဟိုနောက်ထပ်လည်းဆရာဖြူဆိုပြီးတော့ဆက်ပြီးယုံကြည်နေရအောင်ဟိုအားကိုးနိုင်ရအောင်နေ့ရက်တိုင်းဆက်ပြီးတော့အများကြီးစူးစမ်းသွားပါမယ်ဆက်ပြီးတော့လည်းယုံကြည်ပေးပါအားကိုးပေးပါလို့ပြောချင်ပါတယ်